也把表给你的时候，我都不知道我在哪。这丫头知道你哪里买家家的就是近。这丫头知道你哪里买家家的就是近，这丫头第一眼呢。哎，这样你啊，这样的家长是。是吗？做这样的家长。是吗？我今天就来。做了呗，这样来讲是吗？做这样来讲，好呀。都可以把老人给他喂那喂，这个这个，这样你也拿来给家了。嗯，是吧？你去这里啊，就是一个那边了，这样你也拿没拿来，就变了，是吧？嗯。他现在做了，这样来讲的就是要好了，是吧？嗯。他来考哪位？别人的底下是哪嘞？也不怕我，要么就写得好，反正就这么就行。是吧？啊，别人姑娘这个有福气，别人表的大概都来内部人口了。嗯。别人表的在来宾那边有福气了咯。他来别人来考哪的都是马咖啡，是不是？是吧？昨天还有一个有一瓶马包。这个表好玩了，嗯，还有一个里面两个手臂那个又是那个年轻的又快递一批两个包这个表啊，嗯，这个老了呗，有啥也这个五点这个年轻家伙会员啊，嗯，是我一楼的耍了，是我一楼的插过啊，另外一楼的耍了，另外一楼的插过，哎，估计就这里七年了，给他来估计就这里七年了，给他差不多。这个呀喽，哎，几万亿的 VPP， 一年亿的 VPP， 你估计把我按哪里？七万 VPP， 六家的那里面的呀？啊，估计稍微一笔就不得六家的，就比我里面的，嗯，这个来留住啊，不咋个那个你留下来，那都还没好点了呢。我那个莫非你留下来，那都还没好。你一天一来，一留下来，那的他们喜欢你，你留下来，那都还没好不远呢。我恰好到我一年内了，到了那地啊，拜年内了，到了，留下来一留下来，那，我那个也没意思啊，那个。过了个家嘛，你过才对的，过了。过股票，股股的，一个都有些反应。不就六六的，苏格不就六六的，那六万不就六六的，是吧？不就六地了，不就我涨。地了，不就六百。家里不老百带你呢？我晓得嘛，六了。大专业要留大爷在他的我第一批嘛我呢。我刚毛大爷那边搞的是大专业嘛。我小的时候他爹那边搞大爷。大爷是一百米。他爹大爷他爸是六百六十几米毕业了。这里白菜啊我来的啊我中午担心的啊我出来的我留奶奶好了。他爸那边搞的我他爹啊。啊，我都在打了地啊，我呐。如果来 A 站的，古装在写哪门，他就在写表门，楼在写楼门，打完皮了，喏。嗯。这个 A 里这个表门呐，大门呐，楼门呐，这个，这楼角是他表门的话嘞，大门的话嘞，楼门的话嘞，这个谁摆的呀？楼楼门楼地的啊。不地的他家喽。那你说一句话，他要么走路，下大的，哪大的是？他如果下的话，没那么低呢。他如果你要哪天不讲平价的话，没那么低一点啊。哎呀，我，新平价我来下他的时间低的，不知道新平价低的那个第一个啥的，那个平价低，第二个就是那个别的，我的第三啥啥的。这个就是你的这个就是啊，对政府里里啦啦，每年的
ဲ့လိုဆိုတော့လေကိုဟာကောတော့ပြီးပြီလို့ဆိုတော့တော့ဒီဟာပြောမစင်တော့လည်းအဲဝိကြီးတနာလို့ဆိုတော့ဥစ္စာသွားလေရှားတော့ပါတော့နော်အဲ့ဒီကိုနာသမ်းကြချင်းကိုဟာကတော့ပြောအောင်မလုပ်ရတာတော့နော်အဲ့လိုကိုအိမ်ဝိကြီးနေဆိုရင်ကိုယ်ကိုမဆောက်ရတာပေါ့လားဟုတ်လားအဲ့ဒီကဲကိုရအဝကောင်းကောင်းဝှချင်နေတယ်လေအဝကောင်းကောင်းလေကိုရလေကိုပြောင်းပါလိမ့်တော့တာမဟုတ်တာဟုတ်လားအစားကောင်းကောင်းစားကြနေဆိုရင်လည်းကိုကလုံးတက်တာတဲ့မျိုးလောက်ပဲရှိမှာနော်အဲလုံးတက်တာတဲ့မျိုးလောက်ဆိုတော့ဒီမျိုးလောက်ပဲသာတယ်လေဖြစ်သေးဘူးကိုချင်မောင်ပင်ဆိုင်တဲ့ဆိုတော့ချောင်းရတဲ့သားပါတော့အဲဒီအပင်ဆိုင်တဲ့ဆိုပြီးလို့သားပါတော့နော်ကိုမဆိုင်တဲ့ကိုရဒီဥစုတဲ့မှာဖြစ်တဲ့ရတဲ့ဒါမှာပါဆက်ပြီးရတယ်ဒီဒီဝလာနေလို့ပါလို့ဆိုတော့အဲစားမှာမဟုတ်ဘူးလို့ပြောချင်တော့အဲ့ဒီလိုမဟုတ်ရရင်အောင်ဒီဘောက်စာစားလဲလို့တော့ပေါ့နော်အဲ့လိုအတတ်ပညာစားလဲဒီဒီဘောက်စာကိုဖြစ်ချက်ဖြစ်ချက်အောင်ပဲလုပ်တိုင်းပြရမယ်လို့တော့ပေါ့နော်အဲ့လိုပဲနဲ့ကုန်တဲ့ကြောစားစားလဲပဲရုံးစံလူတွေကိုဩဇာမှာရှိနေတော့ပဲဆိုရတာပေါ့လို့ပြောတော့ပေါ့နော်လူကြီးပဲမဖြစ်လို့ကျွန်တော်ဒါတရားကတော့အဲ့ဒီလိုမျိုးလိုတရားတွေကြောင့်လုပ်နေတရားတစ်ခုပေါ့နော်အဲ့ဒီလိုမျိုးကျွန်တော်တရားတော့သိဖို့မဟုတ်ဘူးတရားဒီညာရဖို့တည်းလည်းမဟုတ်ဘူးတရားကိုယ်တိုင်ကြောတော်ရရှိဖို့တည်းလည်းမဟုတ်ဘူးဟုတ်နော်အဲ့လိုမဟုတ်ဘူးနဲ့တရားလိုတယ်ဘာလို့လိုရလဲเออดูเนี่ยก็จะชัดเลยครับว่าถ้าว่าไม่เตียราตะคู่ขึ้นอย่างนี้ก็ทําได้ครับถ้าดูว่าไม่เตียราลงได้แล้วก็ทําได้ครับเอลิฟีเตียวเนี่ยเตียวมันไม่ดีไม่เตียวมันไม่ดีที่ชื่อโอ้ตกก็ก็ลงได้ที่ชื่อกูว่าก็ลงได้ก็เอาได้ขึ้นไปลงได้ขึ้นเลยแต่ว่าจุคันเนี่ยอันนี้ถ้าไม่ชื่อตัวลงเนี่ยพอไม่เตียราขึ้นมาหมดเนาะလူငုံနေတူအကြဲမှာဆောင်းယူထားမယ်အရာမဟုတ်တာကိုအရာဟုတ်ပြောတာပါလေဒီတော့ပြောခဲ့တယ်ဗျာလူငုံနေတူအကြဲမှာဆောင်းယူပြီးတော့ကျင့်တော့မယ်အနေထားလေးကိုအရာလို့ပြောတာပဲပေါ့နော်အဲ့လိုမျိုးလို့ဆောင်းယူထားမယ်အရာပါလေဆိုတော့မှန်ပါအောင်ဘောနော်အပြောဆိုရင်လည်းဆောင်းယူရမယ်ပြောမှန်တယ်ပြောအပြုတ်ကျင်းလည်းပဲဆောင်ရမယ်အပြုတ်ဟာမနဲ့အပြုတ်လေအနေထိုင်ကျင်းလည်းပဲဆောင်ရမယ်အနေထိုင်ဟာမနဲ့အနေထိုင်ဟုတ်တော့တကယ်လို့ပါပြောတာကမှားပါပြီဆိုရင်မသာတိကျနေဦးရတော့သိကြီးမတည့်နိုင်တော့ဖြစ်နေနော်အဲ့လိုပဲသူ့ရဲ့အပြုတ်မူကလည်းမှားပါပြီလို့ဆိုရင်တော့ဒါတော့ညံ့ညံ့အဲဆောင်ရွေးနေဆုံးမယ်တော့ရတယ်အဲအဲ့ဒါကိုကြောက်နိုင်လို့ရှိရင်တော့ဒီဒီကြွေးကြတော့မှာပဲပြောပြောမှာပေါ့နော်အဲ့လိုပဲအနေထိုင်ရလဲဒီတိုင်းပဲတေဘူကမမှန်ဘူးလို့ရှိလို့ရှိရင်တေဘူကမခံနိုင်တာဖြစ်တဲ့အတွက်အဲ့ဒီမမှန်တဲ့အနေထိုင်မျိုးရှိလို့ရှိရင်တော့ပြင်ရပြီတော့လို့ပြောပြောမှာပဲနော်ပြင်နေဆိုတာလည်းပဲမားရမှန်နေပြီမှာပြင်နေမှာဟုတ်တော့ကိုယ်လုံးထားတာဆိုတော့ကိုဟုတ်တယ်ရောလည်းပဲပြင်းမြဲတယ်မသာပဲကနော်အဲ့ဒီဆိုတော့လည်းတစ်ခါတူတကယ်ဒီဟာကအစ်ပြေနိုင်ရဲ့လားလို့ဆိုတော့မကြည့်ဘူးရနော်မကြည့်တော့ကိုပြောရတော့အာငါပြောတာအမှန်တိုင်းပြောတာပဲသူမဖန်နိုင်တော့မတတ်နိုင်ဘူးလို့ပြောလည်းဖြစ်လာတာပေါ့နော်အာငါလည်းကအမှန်တိုင်းလို့ပါပဲအဲဒီမဖန်နိုင်တော့မတတ်နိုင်ဘူးအဲ့ရဲ့ဒီနာဒီထားချိုးထားတယ်ဆိုရင်ဒီဝါရုပ်ပေါ့နော်ဒီအဒီဝါလည်းပဲငယ်ကအမှန်တိုင်းနေတာပဲဒါဒီဝါနေပြီးတော့မကြိုက်နေတတ်တာနိုင်တာမကြည့်နေနေတာတော့တတ်နိုင်ဘူးလေဟောဒီရလည်းပဲဟောကူမှလုံးကြတာမဟုတ်လားဗျာနော်နာအဲ့လိုလေးနေတယ်ဆာမှာမဟုတ်ပဲနော်ဒီနေ့ကိုချားတဲ့မှာတကယ်ကိုအချင်းပြေးနိုင်တဲ့အမျိုးမျိုးဖြစ်နေမှာမှန်ပြောကြတယ်နော်ရှင်ပြေနိုင်တဲ့အပြုအမူမျိုးဖြစ်နေတာ။နော်။ရှင်ပြေနိုင်တဲ့အနေအထားမျိုးဖြစ်နေတာ။နော်။အဲ့ဒီအမှန်မှအမှန်တရားလို့ဆိုရတာပေါ့နော်။ဘောလို့ဒီလိုအဲ့လိုမှန်တဲ့
唱原来唱路嘛，这压力唱了是吧？慢来慢来，唱原来压力去了是吧？那我会夸了嘞，慢的压力。对吧？对吧？慢的嘞，你话说啊，亏的还亏的嘞。叫你啊，叫你为了出去啊，来干啥去？是吗？因为哎，那那这压力里面，是吗？哎呀妈，那这压力，是吗？要是这边你还救命啊，救命的，救命啊，救命的，好呢？是吗？哎，你这压力哪能办呀？我妈为了你来的，那这压力好苦。是吗？好呢？是吗？人家对你姑娘表家的他，对你姑娘弟家的他，对你姑娘。你哪里唱的这个了？你参加的啥嘛？唱有呀没？有没有？唱有呀没？有没有？唱有呀没？你还没有？我问他。哎，那干啥的？哎，那哪干啥的？满这个头条过呢？满这呀，要什么呢？你米几呀？他米几一百六的呀？满哪来好了？哎，没啥，满这样好。好的，米鸡肉、米鸡肉对你哈蛮那好的，蛮的也蛮好，好的。还有你这边肉、这边肉对的，哎，他蛮弄蛮的。哎，我老了，我他烧鱼也蛮好，我他讲我蛮的也弄的哇。如今有表家的、看表家的、看妹家的、看妈妈，这些表表弟弟也，都那都家的嘛。这个都超越的压力的好吗？哎，好吧，反正当然没好了。妈妈那一超越他家里头来干活，到了妈妈那超越比你牛的有点呗。啊，不然几步又到地下来了，喏。是吗？但是我问你，反正还能超越的哦，你牛的家里头喏，啊，反正还没刘云叫他跑来了喏。他要不你说刘云的，哦，反正也是啊。哎，乱的皮的，你出来找我，喏。一般的伢子来买地沟羊肉，他们都地沟羊肉来，都我们出来买的喽。这肉的最起码，哎，我跟你说，这个葡萄酱啊，你不要给人家喏。这肉也葡萄把它无盐也出来，这个内酒的起码，葡萄的啥用的？底下的八的家，好不喏？八的家的是啊。葡萄皮啊，葡萄皮啊，毛苦了，都落地价毛苦。是吗？最多的是原来葡萄皮啊嘛，葡萄皮啊，现在又地价了毛苦。是吗？不问了。哎，六八的来的是的，葡萄那三零六，葡萄啊，比现在薄的米呀呀，那得拉的。葡萄地地价了毛啦。好的。葡萄也地价差些呢，这个买了现在麻呀，都是的，压一九。啊，我这里拉回来嘛，喏，这里拉回来的时候，好大的，好大的，没丢。哎，这里拉回来你了，对的，马亚路出来，你家里怕我喏，应该没得人喏。是吗？新区的你得搞嘛，就那八点那个，就过来我问他的，我喏。是吗？啊，还没人没得人接表了。哎，你说他就那娃的哪里哪里，你说哪里？那这个出入应该不好哪里喏？是吗？这个了那边，哎那个哦，哎那边嘞，买点嘞好钱嘛，好嘛喏？是吗？买点好钱嘞，好嘛吧？嗯。我不如来不要呢，好点的来不要呢，喏。是吗？他这个来是因，不苦，不得不你家嘞，你家。不苦的嘛。我往压到没就出来看了，因为没在家，好不咯？因为没在家，爸爸也在忙着，如果来嘛，皮穿啥的，压的苦我嘛，没必要了。对呀，我到车嘛，我喏，现在的苦压的是不能比嘛的呀，喏。不过的苦呗，除了地抓的苦了点多，没不着，啊，奶奶就拉你进来了。对了，喏，对了，就是哦，我不是那些老人家的，对吗？啊，这里面有卖的黄豆的，喏，哎，里面有卖的，看见了，哎，俺姑的嘛，新的，这里这里哈，还有不会啥，
့ဥစ္စာတွေပါတမထက်မှတ်ထားတယ်။အမွေးလာတော့လေတာငါတို့ကိုကြီးပဲ။အဲဒီလိုမျိုးတော့ဒါတော့ဒီကလေးကအဖိုးဖြစ်သွားဆရာ။ဟုတ်ပါဘူး။တော့ပါတယ်။ဒီလိုအဖိုးမူရာတွေပါပါတယ်ကြောဖြစ်ကုန်တာပါညာ။ဟုတ်ပါဘူး။ဒါဆိုမလို့ program အမှကြိုက်တယ်။ဒါလို့ဘုရားကလေးနေရမှကြိုက်တယ်။အဲလိုမျိုးရှိတာမဟုတ်လား။ရှိတယ်ပါ။ကိုယ်လည်းအဲ့တိုင်းပဲဖြစ်တော့လာရလိုက်ပြီနော်။အဲ့တော့လူတွေမှာဖြစ်တတ်ပါတယ်လို့ပြောကြပါမယ်နော်။ဒီလိုတစ်ခုဆားလောင်းနေတယ်ဆိုရင်ဆားလောင်းနေတာလေးဟုတ်နော်။အဲ့လိုဟိုနဲ့ဝါလင်းနေတယ်ဆိုဝါလင်းတာလေးဒီမှာထဲမှာလည်းမတတ်ပါလေကြာနော်။အဲ့ဒီလိုပဲလူမှာဖြစ်ဆုံးကြတဲ့ခုဖြစ်ထွက်လာပြီဆိုရင်လည်းအဲ့တိုင်းပဲပေါ့နော်။ဥပမာဒီလိုပဲအာယောက်ျားရတာပဲဆိုရင်ယောက်ျားရတာပါနဲ့ဆက်ရင်းပြီးအဲ့ဒီမမေတ္တာမျိုးပေါ့မိမရတော့မယ်ဆိုရင်မရတော့ပါနဲ့ဆိုင်ရတယ်ဒါပေါ့နော်တကယ်တော့ဒါဒီလိုမဲ့တဲ့အတိုင်းဖြစ်တာလည်းရှိမယ်မဲ့တာနဲ့ဆိုင်ရင်ဒီလွဲချော်ပြီးမဖြစ်တာလည်းရှိပါတော့ပေါ့ဒါရှိပါပဲဒါဒီလိုရတော့ပြင်သူ့ရဲ့ဆန္ဒတွေနဲ့သူ့ရဲ့အာတိတရဲ့လူရင်းတွေပေါ်မှာဖြစ်ပြီးကြလားဘုန်းတော်ဆိုတာဖြစ်မှာပဲလို့တကယ်တော့လူမှာဖြစ်တာအဲ့ဒီဥပဒေဟုတ်လားအဲ့ဒီကိုလည်းဒီတော့မရနိုင်ဘူးဆိုတော့ဒီလိုပြောရတာလည်းနည်းနည်းတော့မကောင်းဘူးနော်တကယ်တော့ဆေးရုပ်ဆိုတာဒီထက်ရှိတာတိုင်းပါဖြစ်တာနော်ဒီထောက်ဝဲတိုင်းပဲဖြစ်တာဒီထောက်ဝဲကနေကျော်လွန်ပြီးရရှိပါဘူးလို့ပြောတော့နော်ဒီမှာလည်းပဲအဆင်ပြေနေတာပေါ့ထောက်ဝဲရှိတာနော်အဲဒီထောက်ဝဲကတော့ဆေးရုပ်ဒီထောက်ဝဲကပူပြီးတော့တာလည်းဖြစ်တာပေါ့နော်ဒီမှာလိုက်တာမဟုတ်ဘူးနဲ့ဖြစ်နေတာဆိုတော့ဒီကနေ့ရလို့ပြောရမှာနော်။ဒါလည်းပဲဒီလိုနေနေလို့ဒီကမာကြီးတော်ဝါသာပြီးနေတဲ့ဆရာတော်ရောက်တာလို့ပြောနေတာ။အဲ့လိုမျိုးလို့ဆိုတော့ဒီဆောင်ရဲ့အနေထားပေါ်မှာသူရှိတာကလည်းလို့တော့ခဏချင်းဖြစ်ဖြစ်ဟုတ်နော်။အဲဒီလိုဘုရားကိုနေဆက်လာလို့ရှိတာတော့အာမျိုးမျိုးဆံပြားနေတာနော်။ဒီမြေနယ်လောက်ရှိတယ်ပြောကြတယ်နော်အဲနောက်ပိုင်းမှာဒီကိစ္စနေကြတာဆိုတော့ဘုရားနဲ့ဆက်လဲတော့ဟာဘုရားဟာလေးတိချီနဲ့သဘာတသိကာလပတ်လုံးဘုရားဖြစ်ဖို့ရတယ်ဒီပါမီဖြစ်ရတယ်ဒီလိုပြောနေတာနော်အဲလေးတိချီနဲ့သဘာတသိလို့ဆိုရဟာကြီးကိုဘယ်လောက်ရှိကြလဲလို့ဆိုတော့ပြောနေတော့ရနော်ကဘာတဒိဘောဒီပြပြဆိုပါစင်တာတဒိဋ္ဌိတော်တိရတဲ့တဒိဋ္ဌိတော်ဒီတော့မအောင်ရွတ်တာပဲဖြစ်မှာတော့ပါဗျာဟောတိကဘာတော့ပြီးမှာပါတော့ပါဤကဘာလည်းဘလောက်ကြာကလေးလို့ဆိုတဲ့ဆက်တော်ဒီဘောအဒိဋ္ဌိအဒိဋ္ဌာပေါ့နော်ဒီဘောအဒိဋ္ဌိအဒိဋ္ဌာတတရှိတယ်လို့ပြောတယ်ဗျာလူလေးအဲအခုတော့လူလေးကနေကလေးတရားတော်ရှိချင်ပါပေါ့နော်ရလာရှိချင်လားဆိုပြီးရပါတော့เนาะအဲအဲ့တော့လည်းရှိချင်တာပြရတာကိုဒီပြောတာပေါ့เนาะဒါပေမဲ့လို့လေအဲ့ဒီကနေပြီးတော့တူတူရော့ရော့တော့ပါတဲ့အခုရှိချင်တာတော့ဖြစ်တယ်ဆိုရင်နောက်ညစ်ဒီပြကြသွားတဲ့ခါကျတော့80တန်းတော့ဖြစ်အဲ90တန်းတော့ဖြစ်90တန်းတော့ဖြစ်ပါတယ်ရှိနေပါတော့เนาะနောက်ဆုံးပြီးဆယ်နှစ်တန်းထိတော့ဖြစ်တော့ပါလေဒီပြောရရနော်တကယ်တော့ဓာရီဟာဘာပတ်လည်းပဲတွေ့ဘူးလားလည်းမရှိဘူးလားလည်းမရှိပဲနဲ့ဟုတ်နော်ဘာတွေ့ကြုံမှမရှိပဲနဲ့အဲသူစိတ်ထက်မှာခြင်လာတဲ့ခြင်ရာနဲ့သူစိတ်ထက်မြင်ပါမြင်ခဲ့တဲ့မြင်ရပေါ့ဗျာနော်ဓာရီကပြောလို့ရှိရင်တော့စိတ်ကိုမှန်ကန်ရာတွေကိုစိတ်ကိုကူးမဲ့ဆိုရင်တော့လည်းမှန်ကန်ရာတွေကိုတွေ့မှာပေါ့နော်ဟုတ်ပါဘူးတရားသမားတွေ့ချင်းဒီနေ့နေ့တော့ပြောနေတယ်တော့နေ့နေ့နေ့တော့ဒီကနေ့အစာကြီးတိတိကျကျကြီးဖြစ်မှာပေါ့နော်ဘလောက်ဒိဋ္ဌိဉာဏ်ကြီးကဒီကနေ့တရားဖြစ်ဖြစ်အဲဒီကနေ့နေ့တစ်ဆယ်ဖြစ်ဖြစ်ဒါလေးပေါင်းလို့ရှင်ဘယ်လိုဖြစ်လဲဒါလေးမြောက်ရင်ဘယ်လိုဖြစ်လဲဒါလေးမြောက်ရင်ဘယ်လိုဖြစ်လဲဆိုတာလွဲချော်ဦးနော်ဒါဒီချာတော့ပါနော်အဲအဲ့လိုမျိုးလို့ဒီချာနဲ့တကယ်သူရှိနေတဲ့အရာတိုင်းလိုက်ပြီးသိရမှာဟုတ်တယ်ဟာရှင်နော်ဒီခြားဒီမဟုတ်ဘူးလို့ပြောရတယ်နော်သူတိကျပြီလားဆိုတော့ဒီခြားဒီမဟုတ်လေနော်ဘယ်လိုပြောမလဲကျွန်တော်စိတ်ဖြင်းရပြီလားလို့ပြောရမှာပေါ့နော်ဘာမှစိတ်ကူးမကူးတော့ဘူးလို့ဆိုရင်ချက်လက်တယ်အကုန်လုံးချက်ပြတ်ပ
就说俺一般给养活他的钱，现在得够骗来一包了啊！一般养活了人，他妈的，一般活了我们没别的了，一般那个挣钱他们辛苦了，骗一骗，骗一骗的人呐，骗骗骗骗的人，在那外面来说，爸妈对也是钱来钱不进，懂不懂？我们都没把土地的农地呢，是土地呢。你估计把这样低的，你估计把钱买上来就那么低，差不多啊。多了细点细点白买，你怕了光着啊？有有的人，他是你真贵呀，差不多，真贵了不？你其他的你就把带来呗，多少年了，真贵。那真贵的多啊，大病啊。大老板的是真贵的牙膏，喏，牙膏没有多少钱。如果说最古的啊，最低的啦，最古的没有破坏的，是严重的。这个都话都古的，都话都古的，他妈都稀的啊！我其他没古那么好，好不咯？稀的我其他没古那么好的，都发表不了什么，我们稀的我其他没有，都古些古的，好吗？都古些古的就是那哦，你那嘞？都明年还没嘛好啦，我们不一定明年都好呢。哎，看来那肯定明年都想起来的呀，哎呦，好呢。要不就那起来都估计啊，估他的哈的，从这里那切的一带，关键都有要标价啥的，那不一定下的批了，那肯下的批了，我们喏。大家要不就那。这个戏里的钱来么吧，好不咯？啊，钱来么吧，外呢就最主要是的，啊，就那一百的、二百的，人家多的喏。哪里要赔人家么子的哦？哪个大的了嘞？喏。啊，一两六六七八的了喏。比哪个大股博的六出来就比较了，比较了好喏。哪个大博的六毛分呢？大妈，你的啥那个？哪个大博的六牛六？其他的就没有区别，其他那六倍的那就最贵了，对呀，喏，那都是最贵的对呀，五多的皮工，好不咯？他的下级的皮工啊，好的，那他把位置来了谁喏？你得买五八套茶房去，好不咯？八套茶房的席位呢？一批一个那批那个皮啊，这些那个脑骨边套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 ，八套茶房没来了喏？一个那皮啊，过后得给其他免费。这个皮啊，明年被皮啊干的啦，明年皮啊干第一，怎么明年被皮啊干的啦？哎，怎么明年皮啊老了被皮啊干的啦？哎，老了皮啊干第一，老了被皮啊干的啦？怎么没有？哎，你去你的皮啊干那个老边的，把它查到西湖边上了。什么去啊？哎，那个西湖八位呢，那比就是那个哦，好呢。那就已经就年老嘛了，喏。什么去？哎，就这个。没水的啊，地底下的嘛，我留你的，是一把的，二把的留你的，是为主力。如果标价大的出不起，你哪位就完了。如果别的啊，这就出来好点了，出来不好点了，好点也好点，有的货要高一点，标价的嘛啊。库别的好价的出来，便宜的高卖，那好价的出来，便宜的高卖呢。这个呀，都现在市场都对比一下了，再比一下了。一路地也唔好估嘅，哦，大家话咯，一路地嘅咯，估呢啲啊，咱唔要你嘅，老水前几单咧，有麻烦嘅，就是表达话咯，前几单你比较老家嘅，就是留下，大家撇下，底下几家嘅时候，底咧几咧，特别撇到留下，名位就是咧，或者叫得话咯，叫得留啊，多保你嘅。旅途人经常有过呢，我多久人家聊天才多少年呢？到一个旅游高端路，你一个家人就出来看老家嘛，还得叫穿蓝色的。哎，如果走路不稳的，或者你也不稳的，就穿蓝色，就先对下来看看。哎，都先走完了，再下就搞你个呀。哎，你女家啊，你这见你见家了，我呢？今天人今天人你不要在他们洗来一下了，留了一下，喏。哎，有的洗来，前天干的不要到水，
ကြာလာတဲ့အခါအနည်း20ခန်းရှိရောက်လာအနည်း20ခန်းတည်ပြီးတော့နောက်ကျအနည်းငယ်အနည်း30ခန်းရောက်လာအဲ့လိုနဲ့အနည်း100ခန်းရောက်တာပြည်ပြအဲ့တော့ဒါဘလောက်ထောက်ထားတယ်ဘလောက်ချက်လက်တယ်ကျင်းတို့ပြောကြတာလေလို့ဆိုတော့ပြီးတော့နေပြီးတော့ဒါတရားတွေလျှောက်ပြီးလာကြည့်ကြည့်ပါဘုသူတွေ့ပါလားနော်ဘုသူတွေ့ရလဲမဟုတ်ခင်ဗျာအဲ့လိုမျိုးလို့ဆယ်နှစ်တန်းကာလကိုလူယောက်ကရောက်တယ်လို့ဆိုတာကိုမြင်ဘူးလည်းလူလည်းမရှိဘူးကြားဘူးလည်းလူလည်းမရှိဘူးအမှန်သာလည်းမရှိဘူးအချက်လည်းလည်းမရှိဘူးမရှိဘဲနဲ့ကိုအဲ့ဒီတော့အဲ့လိုရောက်တယ်လို့ပြောတော့မဟုတ်လားဟုတ်ပါဘူးအဲ့ဒီနေရာလေးမှာနည်းနည်းလေးပြီးဆိုပါမယ်နဲ့ဆက်ပြီးပြောမှာပေါ့ဒီလိုဒုတိယကမ္ဘာစစ်ကာလကဒီလိုပမာပြီးပေါ့နော်အဲ့အင်္ဂလိပ်ကိုချပါတိုက်တယ်ဒီဘက်ငိုတဲ့ခါပေါ်မာရီယာလည်းပြန်တိုက်တယ်အင်္ဂလိပ်ကလည်းတိုက်တယ်အဲ့လိုဆိုတော့ဗီဇာမာရီယာတော့သိသားသာကြည့်ရတော့ကြာနော်အဲ့တော့ဗီဇာတယ်လို့ဆိုတော့အိုးညော်လို့လူကြီးဖြစ်နေတဲ့သူတွေသူတို့လိုလူဖြစ်နေတဲ့သူတွေဒီမှာနေမှာပေါ့နော်ဒီတော့လည်းနေမှာပေါ့ဒါပေမဲ့လို့လည်းပဲကဲဒေါ်ကြီးကြီးကကလေးပွေးစားတယ်ဟုတ်နော်ဒေါ်ကြီးကြီးကလေးကအားငါးနှစ်ပဲရှိရှိပဲဟုတ်နော်အဲဟိုနေရဒီနေရဘဝသားရညာသားရဘဝလူတရားလူဖြစ်ပါမော်လားဗျာဒီလိုဆိုဒီကိစ္စကြီးပါပေါ့နော်ဟုတ်လို့ဆိုတော့သူကအင်မတန်နှူးနေဒီကိစ္စကိုဗျာနော်နောက်တစ်ခါကလေးမွေးကြမဲ့ခရာဘိက္ခင်းနေပေါ့နော်ဘိက္ခင်းနေဆိုတာလဲအဲ့တိုင်းပဲအဲသူနေရတာကလည်းပဲအငြင်းအပြီးတိမှန်မှန်နေရတာလည်းမဟုတ်ဘူးဒီလည်းဒီလျှောက်လိုက်ဘဝသားလိုက်ညာဝှလိုက်နဲ့အဲ့လိုလေးနေရတာဆိုတော့ဒီလိုပဲကလေးပွေးရတာမှာတတိကောက်တွေဖြစ်ပြီးဒီမှာပဲမဟုတ်လားဗျာနော်ဟုတ်ပါဗျာအဲ့တော့ယူတတန်တွက်တဲ့အခါမှာအဲ့လိုတဲ့ယူတတန်တဲ့ယူတတန်ကိုကျွတ်လို့လည်းအင်းကမတွက်တတ်ပါဘူးအဲလူတတန်တွက်တာကိုဒီတဲ့တော်ဖြစ်ပြီးရဲ့နောက်ပိုင်းမှာကျွတ်လို့သိရတာပေါ့နော်အဲလူတွေအကုန်လုံးကိုရည်တက်လိုက်ဟုတ်နော်ဟုတ်ပါပြီးတော့ပြီးကြတဲ့လူတွေရဲ့အတက်တွေကိုဆက်ပြတ်လိုက်ဟုတ်နော်အဲလူတွေနဲ့စားလိုက်အဲဒီလူတွေကဒီဝေးပေးလိုက်ပါဗျာဝေးပေးလိုက်တဲ့အခါကျတယောက်ကိုရတဲ့တာ20ပြီးလောက်ရတယ်20ပြီးလောက်ရတယ်လို့ဖြစ်တော့တာနော်အဲ့တော့ဘုရားလူတက်တာက20ပဲရှိတယ်ဘုရားလူတက်တာအစိတ်ပဲရှိတယ်လို့ကကျန်လို့ကြားဘူးလားလေကြားဘူးဗျာအဲကြားဘူးလေဆိုတာဟုတ်တယ်ဗျာနော်အဲ့လိုလူတက်တာကိုတကယ်လူတွေရဲ့အရှိကိုဟုတ်တော့အဲ့လူပြီးရတဲ့လူရဲ့တန်းတက်တွက်လိုက်တာပေါ့ဗျာတော့စားလိုက်တာအဲ့ခါကျတော့ဒါလူတက်တာဆိုလူပေါ့ပေါ့ဂျပန်ပြည်ရဲ့တက်တာရှိနေတယ်ခုတာကဘာဘာတော်တော်အရှိဆုံးနဲ့မှာပါတဲ့လူတော့အဲ့ဒါပါလို့ဂျပန်ပြည်မှာရှိတဲ့လူတွေအကုန်လုံးနဲ့ဂျပန်ပြည်မှာတည်ကြတဲ့လူရဲ့အသက်တွေတည်ကြတဲ့လူတွေရဲ့အသက်တွေပေါ့ဆယ်ချက်ပြည့်တဲ့လူလဲဆယ်ချက်အဲဘယ်နှယောက်ရှိလဲအဲဒီ90နဲ့ဒီဒီလူလည်းပဲဘယ်နှယောက်ရှိလဲအနည်း80နဲ့ဒီလူလည်းဘယ်နှယောက်ရှိလဲအကုန်လုံးပေါ့ပေါ့ပြီးကြလားဒီဘာမှရှိတဲ့လူတွေအကုန်လုံးနဲ့စားလိုက်ဟိုဝေလိုက်တယ်ပေါ့လေနော်အဲဝေလိုက်တဲ့အခါကျတော့တို့ကြီးရဲ့အတက်ကစေရောကြီး80ကျော်တင်တယ်ပေါ့နော်အဲလိုဖြစ်နေပေါ့နော်ပြီးလို့ပါပြီးရဲ့အတက်ကတော့90ကျော်60ဖြစ်နေတယ်ပေါ့နော်ဒါကြောင့်လို့60လောက်ဆိုလို့ရှိရင်ဒါအသက်ကုန်ကြီးပေါ့ဒါကြောင့်လုံးလုံးလို့ရှိရင်60ဆိုတော့တော့လုံးမလုံးနဲ့တော့ကျန်တဲ့အချိန်လေးကတော့ဒါဒီရောက်မဲ့ကာလနဲ့ပြီးလာပြီဖြစ်တဲ့အတွက်အဲသူ့ကိုဒါသူ့အလုံးလုံးတော့အဆုထားတဲ့ပင်ခင်လေးမျိုးလေးကိုပင်ခင်ဖြစ်နေသူ့ကိုဒါပစီတော့ပေါ့အဲ့လိုမျိုးနဲ့ပြင်ဆင်ပေးတာပေါ့နော်ပြင်ဆင်ပြရတဲ့အခါကလည်း60ပြည့်ဖြစ်တာပေါ့လားဒီလိုငယ်တော့တဲ့50ပြည့်ချင်းဟုတ်တော့လားနော်အဲ့40ပြည့်ချင်းရှိမှတော့အဲ့လိုမျိုးလို့ဆိုတော့အနေနိုင်ငံတွေပါရိတ္တန်နေထွက်တာလေဒီလိုကြီးပဲဆိုတဲ့အခါကျတော့ဒီချိုးနိုင်ငံတွေကတော့တိုးတယ်ချိုးနိုင်ငံတွေကတော့ရှိတယ်ဟုတ်တော့လားနော်အဲ့လိုဖြစ်တာအဲ့တော့တကယ်တက်တန်းပြတ်တာကတကယ်အရှိနဲ့ပြတ်ပြီဆိုဒီလိုပြတ်ကြအောင်ချိန်ကတော့ဆယ်နှစ်တန်းတောင်ရောက်တယ်လို့ဆိုတာတကယ်လို့ပါဟုတ်တော့ယောဂတွေပါဖြစ်ပြီဆိုတော့ကုသတာလည်းဖြစ်တာဆိုတော့ဒေးဟုတ်တယ်နော်ပြီးလို့ငယ်တော့ဗလိကယောဂဖြစ်ဒေးဟုတ်လား
အဲလိုပဲတခါလဲဝါယောဂဖြစ်သေးခုကျေသေးဝါမရှိအောင်ပဲနော်ကြောင်ကြီးယောဂဖြစ်သေးယောဂရဲ့အန္တရာယ်ယောဂရဲ့ကပ်ပေါ့နော်ယောဂရဲ့ကပ်ပြေးပေါ့ဩအဲလိုမျိုးလို့ဆိုရင်လူတွေလည်းပြုတ်ပုံကြမှာပေါ့နော်ဘာလဲစပိန်ဆိုတဲ့နိုင်ငံတော့ဘာလို့ဆိုလို့ရှိရင်အဲဘလိကယောဂနဲ့ပဲဆိုတဲ့လူတွေတည်လိုက်တာကိုတဝက်တစ်ပြည်လောက်ရှိဖို့ပဲရှိတယ်လို့ဆိုတာသိရတယ်ပေါ့ဗျာနော်အဲ့ဒီလိုကြီးတော့မကြဘူးလေပါဘူးအဲ့လိုပေါ့နော်တို့ကြီးကတော့အဲတော်တော်ကိုတခါလေဒီအော်တုတ်ကွေးပါအဲ့ဒီကွေးရောကတည်းတည်ကြတယ်သူကြီးကြာဆကြာတော့အောက်တော့အောင်ပြီတို့ကြီးပဲတုတ်ကွေးဆိုတာပြားလို့အပြည့်ပြည့်ချားတာပါပဲလေတုတ်ကွေးနဲ့တည်တယ်ဆိုတော့ကျွတ်တော့မကြောင်ကြားဘူးအောင်အဲသူများနိုင်ငံသွားလို့ရှိရင်လေမြန်နဲ့သွားတယ်ဆိုရင်ဟာသူရဲ့ကိုသွားတယ်အဲတည့်တိုင်းဆိုင်တယ်ဆိုရဲသွားတဲ့ခါကျဆိုရဲလည်းရောက်ဖို့သူကိုရောက်ပြီ။ဟောသူကိုရောက်တဲ့ခါကျလေးငွားရှိခွင့်မပေးသေးဘူး။ဂျာမတ်တယောက်ကတက်လာတယ်တဲ့။ဟင်ဒီမော။အဲ့ဒီဂျာမတ်လည်းပဲမထမပါဘူး။ဘယ်သူပြောလဲဆိုတာတော့မဟုတ်ဘူးနော်။အခုကမှတော့ဂျာမတ်ဆိုတာလေးတွေကဒီပြပြထလာပါပါလေဟုတ်လား။ဆိုရဲဆိုတာလည်းပဲအလားအပါကိုသိကြီးအပြင်းစရတဲ့ရုပ်ဝါဒီဟုတ်လားအဲ့ဒီကဒရိုလေးတိတ်ကြီးအလှပါတွေဝတ်တာစင်တာပြင်စင်တာတော့လည်းရှိပုံမရဘူးရနော်အဲ့ဒီခေတ်ကတော့အဲ့ဒါလေလာပါတဲ့သူတို့တိုင်းပြည်ကလည်းညီလေကြီးတဲ့အဲ့ဒါကြီးကိုဒီခါလေးကလည်းငုံထားတာလေအဲဟောတဲ့စက်ကန်ဒုစင်ကြာဦးပေါ့ရနော်အဲ့လိုပြောတယ်ခါတော်တော်ကြီးကိုညီမွေးပြကောင်းလောက်အဲ့တော့နိုင်ငံဝင်လာတဲ့သူပါတဲ့များကိုလေးမွာချင်းကွန်ပြည်ရဲ့အဲ့ဒီမျိုးတွေတိုက်တာ။အဲ့ဒီတုတ်ကွေးအဖျားမပါဘူးလို့ဆိုတဲ့သူမှ။မှန်ပါလား။အဲ့ဒီလိုတိုက်ပြီးတဲ့ချင်းကွန်ပြည်ရပါလေ။အဲတုတ်ကွေးဘာလို့ဆိုတော့တုတ်ကွေးအစသားတစ်ခုကိုကြလာပါ။ကြောက်လို့တုတ်ကွေး။အဲကြောက်တဲ့တဲ့ဩတုတ်ကွေးဘယ်တော့ကြောက်တာလဲ။တို့ကြည့်ရမယ်တုတ်ကွေးဘာဆောင်းမအောင်နဲ့။ဒီလိုပဲအောင်းဝင်ပါလေကြာနော်။တို့ကြည့်ရလူတွေကပူပြီးတော့ရှုပ်ရှားမှုနဲ့တော့ခံနိုင်ရင်လည်းပဲကိုယ်နေကြတယ်တူရဲ့ကြနော်အဲကြောင့်မလို့လည်းပဲယောဂတန်ကိုသူတော်တော်ကိုမခံနိုင်ရတယ်တူရဲ့ကြနော်အဲ့တော့သူဥရောပနိုင်ငံနေဆိုရင်တိုက်ပြည်လိုက်ကြီးလိုက်ရင်ကိုယ်ပဲအဲ့ဒီချို့သူတော်တော်ပြည့်စည်မှုမိသားစုကဖြစ်တာလေဖြစ်ရတယ်ပေါ့ရနော်အဲ့ဒီလိုနိုင်ငံကတော့အဲ့လိုမျိုးလို့သိရှိတယ်လို့ကြားရဘူးပေါ့လူတွေလည်းကျဲမယ်ပေါ့လားဒီလိုဖြစ်ရတော့ကျဲကြတာပေါ့ဘာကြီးမှရှိတာနော်ခါလေးလက်ထက်ကဆိုလူလေး၄-၅တန်းလောက်ပဲရှိပါပါဗျာနော်ပါပါဗျာလူလေး၄-၅တန်းဆိုတာတော့အဲဒီဘာလေးဒီဘာဆိုတော့ဝေးနေတော့ပါပါဒီဘာမှာရှိတဲ့အိမ်ကလည်းတော်တော်လေးရှိပါမှာမဟုတ်လားနော်ပါပါအဲဒီလိုလဲလို့ဆိုရှင်အဲအဲ့ဒီခေတ်ကလူတွေကတကယ်တက်လာလိုက်တာဟာဘေးဝခေတ်လောက်ရောက်ဘေးဝခေတ်လောက်ကတကယ်ဆိုတက်လာဆိုကိုဘောခေတ်လောက်ရောက်ဟုတ်လားများများတော့လာမှာပေါ့ဗျာကောင်းအောင်ခေတ်ကနေပြီးတော့တက်တက်လာအင်္ဂလိပ်ကြီးရောအင်္ဂလိပ်ကြီးရောက်တဲ့အချိန်ကျလူလေးစေတန်းဆောင်တန်းချီဟုတ်နော်ကဲဒါဆိုတိတ်ကိုဒါပကံကြီးနေသူဝေးလာပြီလေနော်အဲ့ဒီတော့တောင်းမှစေတန်းစေတန်းလောက်ကျွတ်တော့မှရတာကိုကျွတ်တယ်စေတန်းလောက်ကြီးမှရတယ်လို့ဒီလိုအောင်းနေတယ်ကနော်စေတန်းကနေတိတ်ကြခင်တွင်စေတန်းလောက်ဖြစ်လာတယ်စေတန်းကနေတိတ်ကြခင်တွင်လည်းမှဆဲချစ်တန်းလောက်ဖြစ်လာတယ်တွေ့ရတာပေါ့ဗျာနော်အဲ့လိုနေပြီးတော့အခုအသက်80လောက်ရှိတဲ့ချိန်ကျတော့အဲဒါ50ကျော်လောက်ဖြစ်ပါတယ်ပေါ့လေနော်ဒါတော့50ကျော်လောက်တော့ပါဒါအဲ့တခုကျုံလို့တာလို့ပြောရမယ်တူတယ်ပြန်ဘာလို့ကျင်တော့သူတို့ငွေကမှန်းညားတာသူ60လောက်ထိမှန်းညားတယ်ပေါ့လေနော်မှန်းညားတာတကယ်တမ်းကောက်လိုက်တဲ့အခါကျတော့ဟောဘူးတဲ့ဒါ50ပဲလို့ဆိုမျိုးလို့ပြောလာတယ်ပေါ့လေနော်ဒါပါတော့အဲကျုံတို့နိုင်ငံရဲ့လူတွေအနေထားရဲ့တို့တဲ့ပုံကြောက်ပြောပါမယ်နော်အဲ့တော့ရှိခါလူလေးနေနေရှိတာဆိုတဲ့အကြောင်းလေဒီအကြေအားလည်းနေမှာပေါ့နော်ဖြစ်တဲ့ဟာလည်းယောဂဗျာကူးရဆက်တာဖြစ်တာလည်းနေမှာပေါ့နော်တို့နိုင်ငံတွေကတော့လူနေတွေလည်းစိတ်ထိုးတော့တာနော်အဲ့လိုဆိုတော့လေဒီအကြေအားလည်းများတာလို့ဒီလိုပြောပါရနော်အဲ့တော့ကပ်ပေးချာတို့ကြမှာတကယ်ကပ်ပေးမယ်လို့ပြောပါနော်အခုအဲကိုရိုနာဗိုင်းရပ်ဆိုတဲ့ဟာတော့မှာပဲဒီဘက်ကဘာဖြစ်လဲဆိုတော့အဲသူတို့ဒီမှာပြန်ပြေးလိုက်ကြတာနော်ဒီလိုဘာဖြစ်မှာအဲဒေါက်တာသူကြီးလက်ထက်ပထမ client တော့ပေါ့ရနော်အပြေးနေပါတယ်တော်တော်ကြီးကိုနေပါတယ်နော်
ဥပါဒေပြုတ်ပြုတ်နေပြီဆိုတော့ခါတဲ့အဲဒီဝိုးရံကိုမတတ်နိုင်တဲ့အတွက်တဘိုးကြီးနေရက်ပြီးတာလားဟုတ်နော်အဲ့ဒီအလောင်းတွေအကုန်ထည့်ပြီးခါတဲ့ပို့ပြရတာလေအဖြစ်ဒီလိုဒီဝီထဲမှာမြင်ရတယ်ပေါ့နော်ပြုတ်နိုင်တာနေပြီးအလောင်းတွေကိုတစ်ခါလောက်ပေါ့ပြစ်ဆက်ရတယ်ဒီတော့ဝီကတက်ခဲ့နိုင်တယ်ပေါ့နော်အဲ့လိုမျိုးကိုကိုတို့ဒီမှာပြင်အတေးတောက်ကြတယ်လို့ပြောကြတယ်နော်ဟုတ်တယ်လို့လည်းရံကုန်သေးတယ်လို့မျိုးလို့ဖြစ်တယ်လို့ဖြစ်နေပြန်တော့ဟုတ်တယ်လို့လည်းရံကုန်သေးတယ်ဒီနေ့ဒီမှာတော့ပို့ပြီဆိုရင်တော့ဟုတ်တယ်တယ်အောင်ဖြစ်နေပေါ့ရနော်နောက်တော့အဲ့ဒါတော့နိုင်သားတယ်တူရပြန်တော့ဒီနေ့နေ့လည်းနည်းနည်းပူဆောက်လိုက်တယ်တူရမရှိသေးတယ်ပေါ့ဗျာနော်အဲ့လိုဖြစ်ပြီးတော့ဒါတော်တော်ကြီးတာဟိုဖြစ်သွားတယ်ပေါ့အဲ့ဒီလိုလေဒီတော့ဒီလာတယ်ရံကုန်လည်းလူတွေကများလာတယ်ရနော်ရံကုန်တမျိုးတည်းပါရှိတဲ့လူတွေကဘဝတည်းလုံးမှာရှိတဲ့လူတွေရဲ့သေဖို့တုံရှိတယ်။ဘဝတည်းလုံးမှာရှိတဲ့လူတွေကအာတန်း90ရှိတယ်ဆိုတော့တန်း90ဆိုတဲ့ဟာလည်းမရံမြေထဲမှာရှိတာကငါးတောင်ကဟုတ်တော့ဟုတ်အဲ့လိုမျိုးရှိတယ်ညတော့အဲ့လိုမျိုးလို့ရှိတဲ့ခါကျဒါတကယ်ကိုကိုဒါသေဖို့တုံလို့ဒီပြောရတာပါနော်။အဲ့လိုဆိုတော့ဒီလောက်လူတွေစုနေလွမ်းတာဆိုတော့လေယောဂဗျာတွေကူးဆက်တာလို့ပါလို့ဆိုတာလေကူးမှာပေါ့နော်ဥမာတို့ပဲအိတ်ခန်းကြီးတွေပါလေးတွေရှင်လည်းပဲကြီးကြီးပြောင်ပြောင်ကြီးတွေပေါ့ဒါပြောတဲ့ခင်းသာဒါအိတ်ဗျာကြီးရှင်တော့နေရာပေးကြမရှိပါဘူးတွေ့ရတယ်ဗျာနော်ဒီမျိုးတွေကလူတွေပေါ့ဗျာအဲဒီလောက်ကိုတို့ဟာလည်းပဲတက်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 ကြီးစုနေတယ်ဆိုတော့ခြားတော်ဘူးလေးမှာခြားကောင်းနေရဲစိတ်တွေနဲ့မှပြောစိတ်တွေနေလို့အစုနေကြတယ်ပြောပါဗျာနော်တကယ်တော့တောင်းရလိမ့်မှာဆိုမဟုတ်ဘူးမဟုတ်လားမှန်ပါဗျာကိုယ်ရင်နဲ့ကိုနေတယ်ကိုချမ်းနဲ့ကိုနေတယ်ဟုတ်နော်အတူအဖြစ်မွန်ပြည်နယ်ရဲ့တောင်းရလိမ့်ဆိုရင်အမလေးအဲကိုဒူကြီးချမ်းကြီးနဲ့ဟုတ်နော်မှန်ပါကိုရဲ့တဲချမ်းကြီးနဲ့ကိုရဲ့ဒီကြီးချမ်းကြီးနဲ့ကိုမလည်းကိုအေးအော်နေနော်ဒီသားစုလေးကတကယ်ကြီးရဲ့တဲချမ်းကြီးအကျယ်ကြီးပါနော်မှန်ပါဒါဆိုတော့လေပြုံးမွေးကြတာလို့ပြောပါပေါ့နော်အဲရန်ကုန်ထဲတော့အရာမဟုတ်တော့ဘူးအဲအဲ့ဒီခြံကြီးမပြောနဲ့အဲ့ဒီခြံကြီးရဲ့ခေစိတ်တစ်စိတ်လည်းမရှိဘူးအစိတ်တရားစိတ်တစ်စိတ်လည်းမရှိတာဟာဒိဋ္ဌာလောနေနေရတာလည်းဖြစ်လာတယ်ဗျာနော်မှန်ပါဘူးအဲ့လိုကျတော့လည်းပဲယောဂဗျာတွေလည်းဖြစ်ကြမှာပေါ့ကူးကြမှာပေါ့ဒီကြမှာပေါ့ဟုတ်နော်ဒီနေ့နိုင်ငံတွေလည်းအဲ့လိုမျိုးဖြစ်နေတယ်တူရဲ့ဗျာနော်မှန်ပါအဲ့လိုဖြစ်နေတယ်တူရဲ့အဲ့တော့တရားလည်းပဲအဲ့လိုတူရဲ့လို့ပြောမှာပေါ့နော်မတိကြဘူးရှင်းခါကမတော်တကြဘူးနော်ပြည့်နည်းလည်းပဲမရှိဘူးဖြေတာပဲအဲမရှိဘဲနဲ့ဘာနဲ့တွေ့သူ့စိတ်ထဲကြည်ကြည်လို့မြင်တာကိုနဲ့တွေ့တာလဲဖြေတယ်လို့မြင်တာနဲ့တွေ့တဲ့ခါကျသူ့စိတ်ထဲကြည်ကြည်လို့ထင်မြင်ကြည်လို့မြင်တဲ့ခါကျအေးဆယ်မိသားနေပြီဩတရားတွေကျင့်လိုက်တဲ့ခါကျတော့အငြင်းငြင်းတွေရောက်လာတာပေါ့နောက်ကျတော့၄ကျေတော့ရောက်လာမှာပေါ့နောက်ကျတော့၆ကျေတော့ရောက်လာမှာပေါ့နောက်ကျတော့၈ကျေတော့ရောက်လာမှာပေါ့နောက်ကျတော့တရားတော်ရောက်လာပေါ့တက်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 နောက်ဝေးတဲ့သူကပူပြီးတော့တက်ရှိအဲတရားရနေပြီးတော့နောက်ကျတော့နေရာတော့လည်းရောက်ပါလေကတရားရနေနေရာတော့ကဒီပေါင်းဘလောက်ချားနိုင်ကြတော့မပြောနိုင်အောင်ပြောကြတယ်နော်အဲလိုနေရာနေပြီးတော့အာနေရာလည်းရောက်ပါပဲဒီထောင်တန်းလည်းရောက်ပါပဲတက်တန်းတစ်ထောင်တန်းလို့ဆိုရဲဖြစ်နိုင်မှာလားညာနော်ဒီဒီမိုင်းမှာဘာထောင်တန်းရှိလဲဘာချက်လက်ရှိလဲမှန်ပါဗျာရှိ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 ဗျာအော်နေ့ကတော့တန်းရှိတယ်ရှိတယ်လို့ပါတော့ပြည့်ပြည့်ပုံပြင်နေတဲ့မှာတော့ပြေမကြခြင်းအဆုံးကိုကြားနေရတယ်လို့ပြောကြတယ်နော်အဲနေ့ကတော့တောင်းမကပဲနေတဲ့ခါလဲဒီတောင်းလဲအသက်ရှိတယ်ဒါဆိုတော့မပြောနဲ့တော့ရှိဖို့ရှိပြီပြောပါတော့နော်အဲနေ့တောင်းမပြောနဲ့တော့နေ့တသိလဲအသက်ရှိတယ်ဗျနေ့တောင်းလဲအသက်ရှိတယ်ဗျနေ့တကတိလဲအသက်ရှိတယ်ဗျနေ့ပကတိလဲအသက်ရှိတယ်ဗျကတိကျေကူကိုပကတိလို့ခေါ်တယ်ပေါ့ဗျာ။ဒါပမာတော့မရှိတော့ဘူးပကတိလို့ကနော်။တကယ်တော့တကယ်ကအဆုံးပါပဲကွာ။အဲ့တော့ခုသေးရထောင်းထောင်းသိမ့်တန်းကတိဆိုတာလို့ပဲနော်။တော့ကတိတစ်ခုကတိနှစ်ခုကတိအဲကတိတရားကတိနှစ်ထောင်းတလေးတော့ဆက်ပြီးတော့တော့တာဗျာနော်။ကတိရဲ့ဘဝမှာတွေ့တာရှိဘူးလို့ပြောတာနော်။အဲအဲ့လိုပုံပဲနဲ့ဒီမဂ္ဂရဘာသာပါဠိတရားမှာတော့ကတိကျေကူကိုပကတိဟုတ်ရတော့ပကတိဆိုတာကမောတန်းဆယ်ခုကိုအတကတိခေါ်တယ်လို့ပေါ့ဗျာတတိယဆယ်ခုကိုတတန်းခေါ်တယ်လို့ပေါ့နော်တတိယဆယ်ခုကိုပကတိတခုလို့ခေါ်တယ်အဲ့ဒီပကတိဆယ်ခုကိုကျတော့
ဗာလဲနဥဒတခုအဲ့ဒီနဥဒဆဲမှုကနေနဥဒတခုလေနဥဒနေနဥဒအာကုမှုဒဗုဒ္ဓရိကကထာနာမဟာကထာနာနေဘုရားအများကြီးရှိတယ်နော်တော့သူကကြတော့ဗာအတိချီယာဆိုတော့ဟုတ်နော်အတိချီယာဆိုတော့မပြောနိုင်တော့ရှိတော့လူတက်တာအတိချီလည်းရှိတယ်ဗျာကဲပြောလူတက်တာအတိချီတာရှိရဆိုရင်တော့ဒီကွာဟောမှာလူရတော့ဘယ်နေရောက်ပါတော့မလဲနော်အတိချီကြီးများတော့ကြာတယ်လို့ဆိုဒီကဘာလေးရတာဘယ်တော့ကျင်လို့လဲဗျာနော်တော့ဘယ်မကျင်တာဆိုတော့တို့ကလည်းတို့တက်တာအတိချီရှိတယ်ဆိုရင်တို့တက်တဲ့အပြင်မှာသူမွေးလိုက်ပဲယူလေးကွာနေနေတော့တော့လာကြတော့အဲ့ယူရလဲမွေးလိုက်တာလေနေနေတော့လာကြတော့သူရမရှိရဲနဲ့ဖြစ်တာလေးကြီးပဲရှိရှင်ပြိတ်တော့မှာပေါ့နော်ဒီတော့ကြီးထဲမှာအတိတ်ပင်နေရှိတယ်နော်ဒီအတိတ်ပင်ကသေးတာတွေလည်းရှိတာပဲနော်နောက်ထပ်ပေါက်တာတွေလည်းရှိတာပဲနော်အဲသေးတာမရှိဘူးတကယ်မှပေါက်ပြီးရတဲ့ကတော့မသေးဘူးနောက်ထပ်ပေါက်တယ်လို့ဆိုဒီတော့ကတော့ရလို့ရှိပါတော့မလားပြိတ်နေတာလို့ဆိုတာပြိတ်တော့မှာပေါ့ဒီကွာလည်းပြိတ်တော့မှာပေါ့နော်အဲ့တော့ဒီအဲ့ဒါကိုစားပါတိုင်းနဲ့ပြချက်နိုင်တယ်ဆိုတာရှိလို့မရှိဘူးရတော့ရှင်းပါလူပေါ့နော်အဲ့လိုမရှိတာဆိုတော့သူတို့ရှင်းလူကြီးဆိုရင်တော့တော့အချင်းကြီးကြတာကအဲ့ဒီရတော့လေအချင်းကြီးပါပဲနော်ရှင်းရဲ့လူကြီးတွေကတိတယ်တတ်တယ်တော်တယ်နဲ့ဆိုတာပြောရတော့ဟာသူတို့ကဒါတိကားလေးလို့ဆိုရင်ကဟာရှင်းကြလေအလေးပဲဟာလေသူတို့အဲ့လိုမြင်နေကြပြီလားရှင်းကြလေအလေးပဲလို့ရှင်းကြလို့အားရတာလို့ကိုကြည့်နေတယ်ဗျာတော့ဘာလို့ဆိုတော့ပြည်ပြချက်လည်းရှိပါမရှိပါအဲဥပဒေနဲ့ဒါလက်ခံနိုင်ပါလေတော့လက်ခံနိုင်ပါပဲတကယ်ကြတော့အဲရှိကြလေအားလေးတွေဟာမတို့နဲ့ရှိကြတယ်လူတော်လာဟာပြည်လို့ဟာနဲ့အဲလူများပြောနေမလားလို့ပါဗျာတော့အားပါပဲအားလေးကြတယ်တော့ဘာလို့ဆိုတော့နောက်ကြလာမှအတိရာဖြစ်ထွန်းလာဦးရတော့ဖြစ်ထွန်းလာတော့ရှိရလူကဒီအတိလေလောကီသူဖြစ်ပါမယ်နော်ဒီပြန်ကိုရှင်းခါလူကမြင်မှုရမှာဗျာနော်ဒယ်လီရှင်းကြတော့ဝေလာဝေးပေါ့နော်အဲဒယ်လီပို့စ်ခါတော့ပြောနေတော့လူရဲ့ကြတယ်ပေါ့ဗျာနော်အခုလိုမနေကြတော့ပြောနေလို့ပဲဒါဘာလဲဂျောမီတဲ့ဆိုပြီးအယုတ်ကြီးခြင်းလားဟိုအယုတ်ကြီးဒီခြင်းလားဆိုတော့ဗျာကျွတ်တော့အောင်မှဂျုံနိုင်မှုရအောင်ခေးရင်လိုက်တာဗျာဒီအယုတ်ကြီးမေဒီကအယုတ်တွေဒီလိုချိန်ချင်းထင်တာဘယ်လိုလုပ်ပါတော့ပါဘောနော်အဲအဲ့ဒီစိတ်ထဲမှာညှော်လင့်လိုက်တာလဲလုံပါပဲဖြစ်လာလိုက်တာဖြစ်လာလိုက်တာတယ်ဘောနော်ဒီလိုပြောနေတာတော့နေနေတယ်ဖြစ်လာတာအရင်ကတည်းကရာနော်ဒါကဆိုလို့တော့နောက်တိုးတက်တာကသိဉာဏ်ရောနော်အဲ့တော့ရှင်းခါကတော့ဘုံကတိုးတက်တာကြီးကနေကိုရီပြီးရလားဒီမြေကြီးပေါ်မှာဆက်ရင်ဆိုတော့တကယ်မှရှိမှာပေါ့ဟုတ်နော်ဒီနည်းမွေကိုဆက်ဖြစ်နေသုံးတက်လာမှဆက်ကလေးဖြစ်လာတာနော်အဲ့ဒီဆက်ကလေးရည်နည်းမွေအားနဲ့ပေါင်းတဲ့ဆက်ကလေးဖြစ်လာမှအဲ့ဒီပေါ်မှာတခါတည်းအဲဒိဋ္ဌပိဌာမဒါယထာလိတ်တာပေါ့ဗျာရည်နည်းမွေယထာဒါရည်နည်းမွေကအဲ့ရည်နည်းမွေကဒီမှာနောက်ကြတော့တခါတည်းအဲဟိုရင်းပေါ်တော့တန်းမွေကဟောသာကြီးကဟောရည်ကြီးဖြစ်လာတာဗျာနော်အဲ့တော့ဇလိုတာကတော့ပြည်ကြီးပေါ်မှာဆက်ရင်နေသွားတယ်ဆိုတာဘယ်ရှိကိုရှိမှာမဟုတ်ဘူးရှိတာတော့ဒီတော့အနောယထလက်ထက်ကအနောယထကတခါတဲ့သုတ်ပေါ်လေးပြိတိမာတော့ကပေါ့တော့ပြိတိမာတော့ကတည်ပြီးဟလာလူတယောက်ကိုအဲသာတတပြုတ်ထားခဲ့တဲ့ဟောသတ်တော်ကြီးပေါ့ဗျာသတ်တော်ကြီးကိုတခါတဲ့ပြိတဲ့လူတယောက်ရှိတယ်လေအဲ့ဒါကြီးကိုခေါ်လိုက်တဲ့အခါကျရန်များတွေကလင်းတယ်တော့ဘယ်ပြောင်းပါ့။ဘယ်လိုမှတိတဲ့ဝင်လို့မရဘူး။ဖြစ်ပါလား။ဒါလည်းတော့ဆိုတယ်လေနော်။ဖြစ်ပါလား။ဒီကတည်းကရေဝလျောက်ရဲ့ဒီကရံတရားဆိုတာပေါ့နော်။အဲ့ဒါကိုဒီရံတရားကိုရက်နေတဲ့သူအတူရှိမလဲလို့တိုက်ပြီးမှရှားတာပေါ့။တိုက်ပြီးမှရှားတဲ့ခါကျအဲ့ဒီဒီရံတရားတွေလုတ်တဲ့ကာလသာတတတဲ့ကာလလောက်ရှိတော့ကသူတို့ခရီးလက်ချက်ပေါ်ရနော်။အဲ့ဒီကာလလောက်ရှိတော့တတ်ခဲ့တဲ့ဒီမိသားရဲ့အကြံပေါ့ဗျာနော်အဲ့ဒီသူတယောက်ကနေပြီးတော့ရှင်မင်းကိုသွားပြောတော့အဲ့ဒီဟာရက်ပြီကွာဟောရက်ပြီမင်းတို့ဒါဘာရှိပြီးပြေးမယ်ပေါ့အဲ့ဒီရက်ပြီ
ပြန်ပြီးလိုက်တော့အဲ့ဒီထဲကတတော်ကြီးပါလေနိုင်ငံနဲ့ယူလို့ဖတာဗျမေတော့လေအော်ဩဝါတွေဗျာဟုတ်ရဲ့နောက်ကြတော့အဲ့ဒီလူကိုဟိုကိုယ်လည်းမကြီးလူပါလို့ဆိုရဲနိုင်ငံတရားပေါ်ကပညာရှင်တွေရှိတာတဲ့အဲ့ဒီလူရနေပြီးဟာဒီလူဒီပညာနဲ့ဒီတိုင်းပြည်မှာနေရှိလို့ကြက်ဘူးဟာပြုတ်သွားပြီးအတက်ခဲရမယ်ဆိုရဲတိတ္တကြီးတည်းလို့ဆက်လိုက်ဟုတ်နော်ဒီကရိယာပေါ်ရနော်သိတာကြီးတလေးဆက်လိုက်တဲ့အခါကျတော့အရှင်မင်းကိုဒီသိတာကြီးတဲ့မှာတော့ရေငါပေါင်းများစွာနဲ့ပါပါတယ်လို့ဆိုမျိုးလို့ဆက်လိုက်တဲ့အခါကျတော့အဲ့ဒီသိတာကြီးကိုဘယ်သူခင်းနိုင်တယ်လဲအဲ့ဒီရောက်ခင်းနိုင်တယ်ပေါ့နော်ဒါတဲ့အဲ့ဒီလူကိုခင်းခိုင်းဆိုကြတော့အဲ့ဒီလူကဒါအောင်မဖွင့်ပါနဲ့အရှင်မင်းကြီးပေါ့ဒါခွင့်ကျွန်တော်ဒီသားမှာပါလို့ပြောတယ်ပေါ့နော်အကျိုးလည်းမြေဝင်ပြန်ပါဖြစ်မှာမယ်တော့ပြန်ရအောင်ဖြစ်ဘူးကြည့်။အခုကျလိုက်တဲ့ဟိုကဒီတိတ္တရုပ်ကတိတ္တရုပ်ကတိတ္တရဲ့အယုတ်ကြီးကထွက်လာပြန်။အဲ့ဒီလူကောင်းဖြတ်ပြန်ပြီးတော့အဲ့ဒီကောင်းကြီးယူတော့ဘိုးပြန်သွားတာလေ။ဖြစ်နိုင်သွားပါလားဗျာ။ဖြစ်နိုင်သွားပါလားဗျာနော်။အဲ့လိုယူရလည်းပဲရှိပါပဲလားဗျာနော်။ဒီလိုယူမှရှိနေတဲ့အယုတ်ဘယ်လိုလုပ်ရလဲဒီခြေရင်ထဲမှာဘယ်လောက်ရတာမဟုတ်နေအောင်လို့ကြည့်ကြတယ်မပြောတော့ပါဘူးကွာနော်တတော်ကိုကိုမဟုတ်မှန်းနဲ့မပြောပါဗျာဆရာပြောကြတယ်လူလူကြတယ်သူလေးကွာနော်ပြောတာမပြောဟောအခုကဘာအင်းကြီးရောက်နေပါတယ်ရောအဲ့ဒီပေါ်မှာစားတော့ခတ်ဘူးကွာဒီကောအယုတ်ဒီလေးမျိုးတွေစားလဲခတ်ဘူးလေဒီကွာထဲမှာဒီတောင်းတ40လုံးမှာဟိုမကြီးဆိုင်ဘုတ်တွေရှိတာကွာနော်အဲ့ဒီမကြီးဆိုင်ဘုတ်တွေကြီးလို့ဘဝနဲ့အောင်ကိုဖြစ်တယ်ကွာဟုတ်နော်အဲ့လိုရုပ်တွေပဲဗျာဒါအဲ့လိုရုပ်တွေအကုန်လုံးတွေ့တာဆိုတော့တောင်းလေးတဲ့ဆိုတော့တကယ်တည်းကလည်းပဲအဲတပြားရဲ့တဝက်ရှိတာပဲရောရောက်ဆိုဗျာတော့အဲ့လိုဆိုတော့လည်းတကယ်ကိုဒါအဲရုပ်တွေလည်းရှိတာပေါ့တော့အဲအဲ့လိုမျိုးလို့ရုပ်တွေလည်းရေးတယ်ဒါတွေလည်းခပူးတယ်ဒါမျိုးပေါ့ဗျာတော့အဲ့လိုဆိုတဲ့အခါကျတော့အော်လို့ရှင်းကြလေလိညာလေမဟုတ်ကဟုတ်ကရုပ်လေပေါ့တော့ဟုတ်လားအေးရောပြောမသိတော့ကျလို့လည်းစော်ကားလွန်လာတယ်လို့ကိုပြောရမလို့ရှိပါလေကရှိယူတွေကိုပုတ်ချတယ်လို့ဆိုတာတော့စော်ကားတာလည်းမရှိဘူးလို့ပြောရမလို့ပဲညာတော့ဘောသူရှိယူတွေရောက်ကျလို့ကောင်းမတင်ပြီးတာလားတော်တယ်ဆိုပြီးဥတင်နေရတာလည်းမရှိဘူးဟုတ်လားအဲ့ဒီတည်းကနေပြီးတော့ခုတော့ပြည်ပြပုတ်ချတယ်ပြီဟုတ်တော့တော့ပုတ်ချရင်ပြစ်နေပြီပေါ့ဗျာနော်အဲဟုတ်တယ်တို့တော့ရှိတယ်ဒီကားရီရလည်းပဲပြောဖို့လည်းအင်တန်ကောင်းတဲ့ကားရီပါပဲကြားလည်းကြားထိုက်တဲ့ကားရီပါတော့ဒီလိုလူတွေနေနေတော့ပြဒါလည်းပဲကြားပဲအရာတွေပါပဲသူတို့ကတော့လေအဲကျုပ်တို့ဖီးအားရဲ့သမိုင်းပြောတဲ့ကမ္ဘာခုနတက္ကပါးတော့မကြည့်ဘူးရနော်တက္ကပါးကခုနလိုပဲတက္ကန်ကြီးကအတင်းချေကြောက်ချေလိုက်တစ်ခါပြန်ပြီးဆယ်နှစ်တန်းထိရောက်လိုက်တစ်ခါပြန်ပြီးအတင်းချေထိရှည်လိုက်ပေါ့ဗျာအဲ့လိုဆိုတော့နှစ်နဲ့တော့ရေးတွက်လို့မရဘူးတက္ကပါးပေါ့နော်တက္ကပါးနှစ်နဲ့ရေးတွက်လို့မရဘူးတော့နှစ်ကဘလို့ဘာကိုရှိဘူးတော့ဘယ်လိုပြောလို့ဆိုတော့၆ပိုင်ပတ်လည်လောက်ရှိတဲ့အာသာတုံးကြောက်တုံးကြီးပေါ့အဲ့ဒီကြောက်တုံးကြီးကိုအနှစ်အကျိတရားဖတ်ထားတဲ့ဝါကွမ်းလေးနဲ့အနှစ်တရားမှာတစ်ချိန်သွားပူရမယ်အဲ့ဒီခါကျကြောက်တုံးကြီးနည်းနည်းကလေးတော့ဒါခရစ်ဖြစ်လာတာပေါ့ဗျာအဲ့ကြောက်တုံးကြီးကုန်သွားတော့အောင်ကဘာရကြရလေဗျာအခုတော့အနစ်တရားဖတ်ထားတဲ့ဝါကွန်လေးနဲ့အနစ်တရားရှိလို့ရှိရင်တစ်ခါပို့တာတော့မှာပဲဒီကျော်တုံးကြီးကုံသွားမယ်တဲ့အဲ့ကုံသွားတဲ့အချိန်တော့ဒီကဘာကြရလေဆိုတော့ကဘာကြရတဲ့ကဘာရဲ့ကြရတဲ့ကလာကမပြောနိုင်အောင်ဖြစ်သွားပြီနော်အဲ့လိုဖြစ်တော့အဲဘာလဲရေးတင်ချင်တဲ့ကဘာတသိန်းကဘာတကဘာတော့မသိနိုင်တဲ့အယူကွာတဲ့ဒိဦးပြောကြပြန်နော်ကွာတဲ့ဒိတော့မသိနိုင်တဲ့ဟာကိုသတိချေကိုကြည့်တယ်နော်သတိချေတော့မသိနိုင်ဘဲနဲ့လေးတိချေတော့ကကျုပ်တို့ကနေပြီးသလားဘယ်လိုဖြစ်ခဲ့ရလဲလို့ဆိုရတယ်ပြောတယ်ဗျာနော်တဲ့ဘယ်လိုများခါရဲသူတာအနာအပလီချံပြီးတကလားမဟုတ်မှဖြစ်တယ်လို့ဆိုတာမချင်းရှားလာကြနော်ကဲအဲ့ဒါနဲ့ကိုကျုပ်တို့ဘုရားဘာသာတိဆောက်ခဲ့ကြတာအားဗျာနော်ကျုပ်တို့ဘုရားဘာသာအဲ့ဒါတိဆောက်တော့အဲ့ဒါနောက်ဘဝကျုပ်တို့မမြဲပြီလားမြဲလားဟောနောက်ဘဝကလည်းမြဲတော့အားဗျာ
မင်းတို့ဘုရားရဲ့ငေါဝလာခဲ့တဲ့အာကူကနည်းနည်းနော်တော့ပဲနဲ့မဟုတ်ဘူးပြန်နော်ဟုတ်ပါဘူးဒီပနဲ့ကြီးကနှုတ်လို့မရဘူးလို့ဆိုတဲ့အခါကျတော့ငေါဝကိုဘယ်လိုလုပ်ပေးရှာချမလဲနော်အဲ့ဒီလိုဆိုရင်ငေါဝကိုလည်းဘယ်လိုလုပ်ချုပ်ပေးရမလဲနော်အဲ့လိုနဲ့ဒီတော့အမားကတော့တတိကတာအဆုံးအထိကိုမှားနေတယ်အမားပေါ့နော်အဲ့ဒီလိုမှားတော့ဘယ်လိုတရားကြည့်ဟုတ်တော့အဲ့တော့အကျိုးတရားမသိတာတော့ဖြစ်ဒီရှင်းဝနောဘဝလို့ဆိုရအောင်ဘယ်ကကလေးတဲ့အသာလေးပြောလိုက်တော့လွယ်လွယ်လေးလို့ဖြစ်လို့နင်းနေနောနောကလေးမဟုတ်တာဆိုတော့ပြောလို့ဘူးပချုံးနေအောင်ဖြစ်တဲ့အတွက်အဲ့ရှင်းဝနောဘဝဆိုတဲ့အမြင်မှားကြီးကဒီလိုကောင်းတဲ့ထပ်ပါတော့မလားဗျာတော့အဲ့လိုဆိုတော့ဒီလိုအမှန်တရားလို့ဆိုတာလူကဘယ်လိုမှမကျေတော့နိုင်ဘယ်လိုမှမချောက်ွေးနိုင်ဘူးညတော့အဲကျုပ်တို့ကတော့အမတန်လူရမြောက်စာနဲ့တိတ်ကိုပြီးသားကအဲ့ဒီအမားကိုချနေပြီးတော့ဟုတ်နော်ဒီအဲ့ဒီစကားကမပြောဘူးဆိုပြီးတော့ပြောလိုက်တယ်လေစာပြောတဲ့အချိန်ချင်းဆက်ချခင်ဗျားတွေကိုပြောဦးတယ်ဆိုတော့ဒါကြားဘူးနေပါလေညတော့အဲ့ဒီသေးလို့ရနော်တကယ်တော့ရှိဘောနောက်ဘောဆိုတာဘယ်လိုမှမပြောတဲ့စကားလေယောနေနော်နော်ໄຊຈູຖ້າແດ່ຫາຍບໍ່ຮູ້ເນາະທີ່ຊິບໍ່ເນາະເນາະບໍ່ວ່າເອົາລະຢູ່ໂຈຈູພະຍາຫນີໄປຊູບລະດີຊູບລະປີ້ເດບາບ ્યો ເລີຍສູ່ເອົາລະຊິບໍ່ເນາະວ່າອັນມາຍີໂຊບປີ້ປີ້ນາໄປຈາບາຕຽາໂຊຍາໂອຂຽວດີບ ્યો ເລີຍມາເນາະເອອີ່ບ ્યો ຕໍ່ແດ່ຫາຫນີໄປບາຕຽາໂອດີນີ້ຂໍໄດ້ລະລະແກ່ຈາສູ່ເນາະເອົາသာသာရဲ့စီသားပြီဆိုတော့အချိန်တိတ်ပို့သွားတယ်ငါပြန်မနိုင်ရှင်တော့တော်ကြတော့လို့နော်အကြံကြပါအဲ့ဒါလေးကိုဆက်ပြီးတော့ပြောကြအောင်တော့ဒီလိုဒီသားတော့သုံးမဆုံးအောင်ဆက်ပြီးဟုတ်ပြန်ပြီဒီနေ့ကဘုရားကလည်းဓာရတယ်ဟုတ်ပြီဒါလေးပဲဝမ်းသာနိုင်ရတယ်ဒီဝမ်းသာလည်းသိပါပြီနဲ့သုံးချင်တော့သာပြီးပြောပြီးဒီလိုဆိုကြပါသာသာသာ